အားလုံးပဲမင်္ဂလာပါယနေ့သာသနာတော်2565ကောဇာတက္ကရီ1383ခုနှစ်တပေါင်းလာဇန်12ရက်ကရနှစ်2020နှစ်မလ13ရက်တနင်္ဂနွေနေ့ညချမ်းကာလဖြစ်ပါတယ်။ဘုန်းကြီးများစီမောင်းချုပ်နေတဲ့ရန်ကုန်တန်းဒေသကြီးမယံကုန်းမြို့နယ်အမှတ်5ရပ်ကွယ်ကေတုမတိလံကြောက်ရည်တွင်ပေါ့။အောင်မြေချမ်းကေတုမတိကျောင်းတိုင်းမှာယနေ့အရုံစွမ်းလှူဒါန်းကြတဲ့ကုသိုလ်ရှင်တွေကတော့ဦးမောင်မောင်တို့အေးမြိုင်သာမောင်ကောင်းကျော်တဲ့မိသားစုတောင်တကူမြို့နယ်ကဖြစ်ပါတယ်။ဒါဘုန်းကြီးတို့ရဲ့ဒီယနေ့တဲ့ဒီမှာကြီးဖြစ်တဲ့ဒေါခင်ခင်မင်းရဲ့မိတ်ဆွေဖြစ်ပါတယ်။အဲ့ဒါဒီနေ့ဘုန်းကြီးတို့ကလည်းကျမရဲ့တအားကြီးမကောင်းသေးတော့အဲ့ဒါမနဲ့ခင်မင်းမသွားဖြစ်ဘူးပေါ့လေ။အဲ့ဒါကုသိုလ်ရှင်နေနဲ့မတွေ့လဲရအောင်။ဒေါ်အေးမြိုင်အဲသူလည်းပဲအရမ်ပါရခမီးတော်လားအဖေလားပါတော့ကျမကြီးကြောင့်ထင်နေတာမသွားပြေဘူးထင်တယ်မလာပြေဘူးထင်တယ်အဲ့ဒါတော့အေးမြန်ရဲ့68နှစ်ပြည့်မွေးနေ့ပေါ့နော်သီရိတ္တရမဒုက္ခအောင်ပြည့်စံသုံးသက်သိညောင်းတော်ကြီးအလှူချက်တသိန်းလှူဒန်းဒါကဥတင်သိန်းတော်မမလွင်သမီးစုဝေနှမိသားစုကဆွမ်းဆန်တော်တဲ့အိလှူတယ်ပေါ့နော်တော်ခင်ခင်မြင့်တို့အဲ့ဒါသူတို့အဲ့ဒါခင်အကြောင်းကဘုံကြီးဥစ္စာနာဝတာတို့ပဲအနုမောဒနာပြုပေးလိုက်ကြပါတယ်အဲနေစွန်းကြတော့ဘုံကြီးတို့ဒါလာစဉ်ဆွမ်းဆန်တော့လှူနေတဲ့ဥဖေဝင်းတော်လင်းလင်းမြင်းသားမောင်နေသူရင်အောင်တမီးစုမြတ်လင်းတမီးစာချီဝင်းထမီသားစုတို့ကဥဖေဝင်တနှစ်ခုနှစ်လပြည့်ယေရှုကုသိုလ်အဲ့မှာအချိုးပွဲတွေဒါကလူကြတာရှိပါတယ်နေစွန်းတဲ့အချိုးပွဲနဲ့ပုံမှန်အဖြစ်တော့ဘုန်းကြီးတို့ last စဉ်6ရက်နေ့ကိုပြီးနေကြပါတော်တော်ခြေပိုင်းမှာအလူရှင်တွေကယူထားပြီးသားတွေဖြစ်တော့ပြန်ပြီးတော့ပြောင်းဖို့ခက်တဲ့အတွက်အစာထိုးရပေးရတာတွေရှိပါတယ်ဒါကဘုန်းကြီးတို့ဒီဆရာလေးတော်ခန္ဓာတော်ပါပေါ့နော်တော်ခန္ဓာတော်ပါလဲခေါ်တဲ့အနာတဝထီလို့လည်းခေါ်ပါတယ်ပါဏိတာရမရွှေတော်ဂုံရီသားကပေါ့နော်အဲ့ဒါဆက်သွယ်လာပြီးတော့ဘုန်းကြီးတို့ရဲ့အောင်ပြည့်အချမ်းကေတုမတီမှာကွင်လေးတွေများတယ်ပေါ့နော်ဒီလိုတန်ဃာတော်တွေများများဆဆပရိယအာထုံနေကြတာအဲ့ဒါကြီးညိုတယ်ပေါ့ဆိုပြီးတော့အရာဆက်ဆက်ပြီးတော့ဒီနေ့တော့တော့ခန္ဓာတော်ပါရဲ့မေတော်ကြီးရောညီမဆရာကြီးဆရာလေးတွေရောဆွေမျိုးတွေဒါရောက်လာကြပါတယ်ကာမဂုတောကတော့ဖြင့်တန်ဃာတော်များပစ္စည်းအသုံးဆောင်ထည့်ဖို့ပလတ်စတစ်ကောတစ်တာဘုံကြီးတွေခေါ်ပါတော့45ဘုံမနေဘူးဗျာတမ်းဘုံမနေဘူးအဲ့ဒါအလှရှင်တွေဒီနေ့ရောက်လာတော့ဘုန်းကြီးတို့လည်းဒီနေ့မနေ့ပိုင်းမှာပဲခွာရေးဘုံဆောင်စီဝေးပြီးတော့ဖန်းချောင်းပြန်ဆုံဖုံပေးပြီးတာနဲ့ဒါဟုတ်ပဲကြွတယ်ကျမကြီးကအာမသိမရှိသေးတော့ဒီမှာပဲစီမံထားတာလေးတွေနဲ့စပြုတ်ကလေးတွေနဲ့ဖုံပေးတာပါလေအဲ့ဒီမှာကုသိုလ်ရှင်တွေစည်ရင်လည်းရောက်ပါတယ်ကွေလွန်သူမိဘများဖြစ်တဲ့ဦးမြင့်ဆွေတော်ကျင့်စွမ်းတို့အားရည်စူးပြီးတော့ဦးမင်းယူနိုင်တော်မြင့်မြင့်ဝင်မိသားစုတက္ကသရာလေးတော်ခန္ဓာတော်ပါခေါ်အနာတော်ထီသည်ပန္နိတာဓမ္မရွှေတော်ကုန်ရိတ်တာတက္ကတော်ခေမင်္ဂရာဆေတော်ကုန်ပန္နိတာဓမ္မရိတ်တာဦးဝင်းအောင်တော်ဝင်းဝင်းမောပါဝါ97တောက်ရည်တန်းဒေါက်တာမင်းစုအောင်မတ်ဝီကလျာအောင်သမီးအဲရီမိသားစု USA ကလူတခါ6ကတော့
ဥဇော်ဇော်မိုးထော်ခန့်ခဲမို့သမီးမေရှင်းမွန်တန်မိသားစုခொနစ်ကဥမင်းသူရင်ဆိုရှေကဥအောင်ကျော်ဥထော်ရှုတင်မိသားစုကိုးကကွယ်လွန်သူဘိုးဘွားများနောက်ဖခင်နဲ့ခင်မွန်ပြည့်သူဥအောင်ဆောင်ဝင်အားရည်စုပြီးတော့မဝိစိတညာနီမောင်နေမင်းကိုမောင်ညီလာမင်းမောင်ကျေမင်းမြတ်ဆန်းကိုကိုဖြစ်စေမိသားစုဒါဓမ္မရတော်မြင်ဝင်တို့မိသားစုဆွေမျိုးတွေပါပဲအားလုံးဝိုင်းစုပြီးတော့လှူကြတာအဲ့ဒါနေကင်းကလည်းဘုန်းကြီးတို့ဒါနအစွမ်းလေးတွေသာသနာကျေးဇူးပြုတာလေးတွေလည်းနှိမောနာပြုထားပြီးသားဖြစ်ပါတယ်အဲ့ဘုန်းကြီးတို့ဒီနေ့တနင်္ဂနွေနေ့ဆိုတော့မင်္ဂလာတော်ဒါအပိုင်းနှစ်ပိုင်းထားတာဗောနော်မင်္ဂလာတော်မှာစနေတစ်ပိုင်းဒီတနင်္ဂနွေတစ်ပိုင်းဆိုတော့မင်္ဂလာတော်ဒုတိယအပိုင်းဗောလေအဲ့ဒါရဆိုဆိုဆိုငါလောင်းနဲ့လှူတဲ့ကုသိုလ်ရှင်ရဲ့ကုသိုလ်တွေကိုလည်းဒါဘုန်းကြီးတို့အနုမောနာပြုပါတယ်နော်အဲ့တော့အနုမောနာပြုဖို့ဆိုတော့အချိန်လဲဘုန်းကြီးတို့နည်းနည်းနောက်ကြာသွားပါပြီအဲ့တော့ဗုဒ္ဓဟောကြား950ဇတ်တော်များအပိုင်း138ဇတ်တော်အမှတ်ကတော့325ပေါ့ဂောဒရာဇဇတ်တဲ့နော်ဒါတော်တော်လေးဘုန်းကြီးတို့သတိထားရပါတယ်ပြောသွားတာကတော့ယသိကိုပြောသွားတာပဲဒါပေမဲ့လို့စာနဲ့ပြောတော့တမနာဆိုတဲ့အသုံးလုံးကပါတယ်အဲ့တော့ကာလအရာပြောရင်သာသနာဘကာလဆိုရင်တော့ယသိလို့ပြောရမှာပေါ့သာသနာတွင်ကာလဆိုရင်တော့ဒါဘုန်းကြီးတို့ယဟန်တွေနဲ့ရှင်ယဟန်တွေနဲ့ဒါဆိုင်နာပဲသတိထားစီရပဲအဲ့ဒါဘုရားလက်ထက်ကအံ့ဖွယ်တရေပြုတတ်တဲ့ယဟန်တစ်ပါးအကြောင်းပြုခေါ်ထားတာညစွာဘုရားအေးအဲ့ဒီယဟန်အခုမှအံ့ဖွယ်တရေတွေလှုပ်ပြီးတော့လူအထင်ကြီးအောင်လှုပ်ပြီးတော့ဘုန်းကံကြီးအောင်လှုပ်တာမဟုတ်ဘူးဒီယဟန်အရင်တုန်းကလည်းအဲ့လိုအံ့ဖွယ်တရေတွေလှုပ်ခဲ့ဘူးတယ်ဆိုပြီးတော့ဒီကောဒရာဇဆက်ကိုဟောတာအဲတော့ငါဘုရားလုံးကဖွတ်ဖြစ်ဖွတ်ဖြစ်ဖွတ်မျိုးမှာဖြစ်အဲ့ဒါတော့လဲမှာနေတယ်ဗောလေအကောင်းနဲ့ဖွတ်တကောင်ဗောအဲ့ဒီဖွတ်နေတဲ့နားမှာလဲယသိတပားရှိတယ်နာမည်ရတာယသိလို့ပြောတာကိုချင်းသီလာတော့မရှိဘူးတဲ့ဒါကြောင့်မလို့တစ်ခါတင်ကြတော့ဝှက်ထားတာကတော့သီလာရှိတဲ့သူတွေဝှက်တဲ့အဝှက်ပဲနော်ဒီဒါမဲ့လို့သူကသီလမရှိဒုသီလတာပတော်လို့စာပြောတယ်အရှင်းမကောင်းတဲ့ယသေတဲ့သီလမရှိတဲ့ယသေတဲ့ဒါမဲ့လို့ဖို့ကတော့ဘယ်သိပါမလဲသူကတော့ယသေဝှက်ထားတာဆိုတော့မြင်ရတော့တိရစ္ဆာန်ဆိုတော့လေသီလရှိတဲ့ယသေပဲထင်ပြီးတော့အဲ့ဒါယသေကြောင့်ဖို့ကသွားဖို့တွေ့ရှိခိုးရှိခိုးပြီးတော့မှသူနေရာပြန်လာမယ်ဘုရားတော်သူစေတဲ့မှာကုသိုလ်တွေရနေတာပေါ့လေ။ငါသူတော်ကောင်းတွေးရတယ်ပေါ့လေ။အင်းကုသိုလ်တွေရ။အဲ့ဒါတရရောက်တဲ့ခါကျတော့အဲ့ဒီရေသေးကသူ့အလိုကျွေးတကားအင်းဆွမ်းသာကြွားတော့တကားကဖွတ်သားနဲ့ကတ်လိုက်တယ်။တော့ဖွတ်သားကတ်လိုက်တာရေသေးကကောင်းလာပြီလားတကားရဲ့ဘာသာတော့ဖွတ်သားဖြစ်ဖွတ်သားဖွတ်သား။အဲ့ဒီချိန်ကစပြီးတော့ရေသေးစေတဲ့မှာဖွတ်သားစားခြင်းတော့တာဖဒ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 ဖြစ်နေ။ကြာနေကတရားလည်းပဲမနေ့ကစားလည်းဖဒပဲစားရင်နေကင်းဖဒအဲ့တော့သူကစဉ်းစားတယ်ငါเจ้าမှာဖုတ်တကောင်ကတော့အမြဲလာနေတယ်နော်။အဲ့ဒီကောင်ကိုရိုက်တက်ချက်စားလိုက်ရင်တော့တော်တော်ကောင်းမှာပေါ့။ဆက်ပြီးတော့နောက်ရက်ကျတော့အဲ့ဒီရေသေးကအဲ့ဒါထောဘတ်တို့နိုဒန်းတို့ကျန်တဲ့ဇီယာတို့လေးညင်းတို့ဘာညာအစုံပေါ့ဗျာဖုတ်သားချက်စားမယ်အစာဦးတွေခါတဲ့အကုန်လုံးသူကစုဆောင်ထားတာဖွေရရင်ချက်စားမလို့နောက်ပြီးတော့အဲ့ဒီဖွေကြောင်းလာရင်လည်းထုဖို့ဆိုပြီးတော့ဆောက်ဖို့တခုလည်းလုပ်ထားတယ်ဖွေလာရင်တော့ထုမယ်ဆိုပြီးတော့အဲတရရောက်တဲ့ခါကျတော့အဲ့ဒီယသိကဖွေလာရင်ထုမလို့ဆိုပြီးတော့ဆောက်ဖို့ကြီးကင်ပြီးတော့မှဒါသင်္ကန်းထဲမှာသူကဖုံထားတာပေါ့လေအဲဒီတခါကြောင်းနဲ့ဖွေလာရင်တော့ထုကြီးกว่าဖဒါရောဆရာကြီးဒီပေါ့လေအဲ့ဒီနေ့ကျတော့ဟိုယသိအမှုရာကိုဖုတ်ကလှန့်ကြည့်လိုက်တဲ့ခါကျတော့အမှုရာပြက်အမှုရာပြက်
အဲ့တော့ဖွက်ကနည်းနည်းအကင်းပါတယ်ဗောလေအေးဒီရည်သေးတော့အမှုရာပြတ်နေတယ်ဘလို့များရှိတယ်ငါစုံစမ်းအောင်ပါပဲဆိုပြီးတော့ဖွက်ရဲ့ဒီလေအောက်ဘက်ကနေသွားတာဗောလေအောက်ဘက်ကနေပြီးအဲရည်သေးရဲ့လေအောက်ဘက်ကနေသွားတာအဲရည်သေးကိုနှံ့ကိုဖွက်ကရှူကြည့်လိုက်တာရှူကြည့်လိုက်တော့ဟာဖွက်နိုင်ရတယ်ဖွက်နိုင်ရတယ်ဒီကနေ့ဟောဒီရည်သေးဟာငါတို့အမျိုးသားဖွသားစားတာဖြစ်မယ်နော်ဖွသားစားတာဖြစ်မယ်ဒါဒီရည်သေးမဟုတ်တော့ဘူးဒီရည်သေးထံငါသွားရင်တော့အတ္တအန္တရာယ်ရှိတယ်တော်ပြီးမသွားတော့ဘူးဆိုပြီးတော့အဲ့ဒါဖွကနောက်ဆုတ်သွားတာအဲ့ဒါရည်သေးကလည်းဖွမြင်တယ်ရိုက်တော့မလို့အဲ့ဖွကဝေးနေနည်းနည်းလှမ်းနေတယ်လှမ်းတဲ့အချိန်မှာပဲဖွကလှည့်ပြန်လဲပြန်ရောဒီဖို့တော့အလွတ်ခံလို့မရဘူးဟာဆက်ပြီးတော့ဆောက်ဖို့ခါတယ်အာကုံဆွဲပြီးပြစ်ချလိုက်ဖို့ကလည်းခတ်တွတ်သွားဟန်သူပါတယ်ခန္ဓာကိုယ်မထီဘူးအမိသွားထီခန္ဓာကိုယ်မထီပဲနဲ့အမိလည်းသွားပြီးဟာချော်သွားပြီကွာဖို့တော့ကလွတ်သွားတယ်ကွာနည်းချော်သွားတယ်ကွာဆက်ပြီးတော့အဲ့ရည်သေးကပါးစပ်ကအော်လိုက်မိတာအော်လိုက်မိတာအဲ့ဒီမှာဖုတ်ကနေပြန်လှည့်ပြောသွားတယ်။အေးငါ့ကိုဒါမင်းထူလိုက်တဲ့ဆောက်ဖို့ကချော်ထွက်သွားတာအငရေအပေငရေအပေလေးပါးကတော့မချော်ပါဘူးကွာလို့အဲဖုတ်ကလည်းပြောတယ်။ငါ့ကိုဒါတင်ပြလိုက်တဲ့ဆောက်ဖို့ကချော်ထွက်သွားတာအပေလေးပါးတော့မချော်ပါဘူးကွာလို့ပြောပြီးတော့မှဖုတ်ကပြင်းပြောခဲ့တော့အဲ့မှာတောင်ပေါ်ထဲဝင်သွားတယ်တံပေါ်ထဲဝင်သွားပြီးတော့အဲ့ဒီဖွတ်ဆိုတာတဘာဝအဖြစ်ပြောရလို့ရှိရင်သူကတံပေါ်ထဲဝင်နေဆိုမယ်လို့ခေပေါက်ကအမြဲရှာထားတာပင်နာငါပြင်းလွတ်တယ်ဆိုတာဖွတ်တော်ဟာဒီရကြည့်ပြီးသားသိပြီးသားအဲ့ဒါတခုတော့ခေပေါက်ကလေးရနေပြီးတော့မှတခါလဲခေါင်းလေးဖော်ပြီးတော့မှအဲ့ဒီအကျင့်မကောင်းတဲ့ရေသေးဟူသူကပြန်ပြောတာအမေကဒါအရေးကြီးတယ်ဒါဘုန်းကြီးတို့အားလုံးကိုဒီရှင်ရဟန်းတွေပေါ့သူအပြင်သူအပြင်ပြောရလို့ရှိရင်ဒါတိုက်ရပြောနေသလိုပဲဘာပြောလိုက်လဲဆိုတော့တမဏံတံမီညမာနောတဲ့ဥပကိစ္စတိမတိညတံသောမန္တန္ဒီနာဘာဟာတိယထအတ္တမနောတထတဲ့ငါဟာတဲ့ကိုယ်နှုတ်နှလုံးမဆောင်သုံးနဲ့သင်လိုယတိတပါးကိုငါယဟန်းကောင်းလို့ငါထင်ပြီးတော့စီကမဲ့ကစီကမိခဲ့တာတမဏံမင်းညမာနောသူတော်ကောင်းလို့ထင်ပြီးတော့เนาะအထင်မှားပြီးတော့ငါစီကမိခဲ့တယ်အခုတော့ပြင်သင်ရဲ့အကြောင်းကောင်းကောင်းကြီးငါသိရပြီယထာအတ္တမနောတထာသူတော်ကောင်းမဟုတ်ယဟန်မဟုတ်တဲ့ပုဂ္ဂိုလ်လိုပဲသင်အမှုအရာထင်ရှားပြနေပြီပါနဲ့ထင်ရှားတော့သောမန္တန္ဒီနာပါဟာတိသင်ငါဆောက်ဖို့ကြီးနဲ့ထုထည်လိုက်တာလေအဲ့ဒါမသူတော်ကောင်းမဟုတ်ဘူးဆိုတာထင်ရှားပြတာဗောကိန္တီစတာဟိဒုံမေဒကိန္တီအစီနာတာတိယအပန္တရန္တံအပန္တရန္တိကဟနာဘာဟိတံပရိမစ္စတိပညာမဲ့တဲ့ယသိနော်ပညာမဲ့တဲ့ယသိသင်ဟာယသိအသွင်ယူပြီးတော့ဆန့်ကျင်ကြီးတွေထုံထားတာဘာအကျိုးရှိလဲတတဝါဒီကိုတတ်မယ်ညှင်းသေးမယ်ဒုံနဲ့ရိုက်မယ်ဆိုပြီးတော့စိတ်ကရှိနေတာဝှက်ထတာကတော့ယသိဆန့်ကျင်ကြီးနဲ့ပညာမဲ့တဲ့ယသိသင်ရဲ့ဆန့်ကျင်ကြီးဝှက်ထတာဘာအထူးရှိဘာအကျိုးရှိသင်ရဲ့ရည်ရည်တွေဆောင်ထားတာဘာအကျိုးရှိတာဟန်ဆောင်ပန်းဆောင်နေပဲသင်ရဲ့ကိုယ်တွင်းထဲမှာကိလေသာကထားကိလေသာတော့ကြီးအခါတည်းထူထဲတာအဲအပြင်ဘက်ကတော့အမေပြေပြေလို့ကြည့်ရတာအမေသူတို့ခေါင်းအောင်ဆောင်လို့အဲ့ဒါဖို့ကတော့အာမနာတန်းချတာအဲ့လိုပြောတော့ရေသိကမကြားကြည့်အောင်ဆောင်ပြီးတော့အဲ့မှလို့ရုံးပါလေသူဒီဆိုလှဲ့စားတယ်ဆိုအီဂေါဒနိဝတ္တသူဘုံစသာလီနာမောဒနံတေတံလောနှင်စမေအတ္တိပဟုတံမရှပိတ်ဖလီအဲရေသိကပြောတာเออพอเปลี่ยนละแกเปลี่ยนละแกเปลี่ยนละแก
ငါချီမှာတရေထမင်းနေလာဆောင်နေငါမှာစီရှိတယ်စားရရှိတယ်လေရှိန်ကိုစီရချင်းငရုတ်ချက်သွန်ပိတ်ချင်းအိုးအဲ့ဒါတွေငါမှာရှိတယ်ပေါ့ဆရာဘုရားအလောင်းဖို့ကပြန်ပြောတယ်အေးတော့ဘိန်ရောပေါဝခါမိဓမ္မိကံတတဘောရိတံတီလံရောနေစာကိတေအာဟိတံမရှာပိပလီဟေးယသိစုတ်ယသိပြက်ဒုထတာပတအကျင့်ပြည့်တဲ့ယသိငါသည်အတူတရားလောက်နေတဲ့တောင်ပေါ်ထဲပဲငါကောင်းကောင်းသွားနေတော့မယ်သင်ပြောတဲ့စီဒီစားတွေဒါတွေငါစိတ်ဝင်စားဘူးသင်ပြောတဲ့အဆက်တွေပါညာတွေဒါတွေလည်းငါစိတ်ဝင်စားဘူးမလျော့ပါဘူးအဲ့ချိန်မှာယသိကိုဖို့ကတီတက်ကိုပါအစွမ်းပြလိုက်တော့အပြင်ယသိတင်ဟာရီနာမှာဆက်နေမယ်ဆိုရင်တော့တင်ကိုငါးနေပြီးတော့ဟောဒီယသိဟာတခိုးပဲနော်တင်တို့မကြာတကင်ဒုက္ခပေးလိုက်မယ်ဆိုပြီးတော့တင်အเจ้าငါကောင်းကောင်းဖောက်တဲ့ချပြီးတော့တင်ကိုလာဖန်ခိုင်းမယ်တဲ့အဲ့တော့တင်ပြေးမှာလားငါပြောပြီးတော့ဖန်ခိုင်းရမှာလားဆက်ပြီးတော့ချိန်ချောက်လိုက်တဲ့အခါယသိလည်းမနေတာပါဘူးမနေတာပါဘူးเนาะတိရစ္ဆာန်ဆိုမလို့အကျင့်ကမြင့်နေတယ်ဖို့လို့ပြောရမှာပေါ့အတိကမြင့်နေတယ်ဖို့လို့ပြောရမှာပေါ့အဲ့ဒါဟာဒီယဟန်အဲ့တုန်းကဖုတ်ဖြစ်ခဲ့ဘူးတဲ့စင်လဲကောက်လာဒုတိလကယရသခင်လက်ဖို့ကိုတတ်ဤဝိထတာကတော့ယေတိယဟန်အဝယ်ပဲဒါမလို့စိတ်တက်ကမှုဆိုးစိတ်ဖြစ်နေစိတ်ကမှုဆိုးစိတ်ဖြစ်နေဝိထတာကတော့ယေတိယဟန်အဝယ်အဲနောက်တစ်ခုကတော့ကက်ကာရူဇက်ဒါလည်းဘုန်းကြီးတို့အရင်ဟောခဲ့ဘူးပါတယ်တတိပြုစီရပဲမတန်မရာကိုပန်စင်တာဟာအန္တရာယ်ကြီးတယ်နော်ဘယ်လိုပြောမလဲလောကရဲ့ဒီထိတ်တန်မှုဆိုတဲ့စကားလို့ပေါ့နော်ဘုန်းကြီးဆိုတဲ့ဘုန်းကြီးလူဆိုလဲလူပေါ့သူဆင်သူအတန်းနဲ့သူပေါ့အာဘုန်းကြီးတွေမှာဆိုလို့ရှိရင်လည်းဘွယ်သူကြီးတွေဂုံသူကြီးတွေရှိတယ်အာတခြားတခြားသတ်မှတ်ချက်ကြီးတွေရှိတယ်အဲ့ဒါတွေကမထိုက်တန်မင်းနဲ့မဆန့်ကျင်နဲ့မထိုက်တန်မင်းနဲ့မပန့်ကျင်နဲ့မထိုက်တန်မင်းနဲ့အဲ့ဒါကြီးတွေမရကျင်နဲ့နော်ဒါတွေကဟိုဘယ်လိုပြောမလဲကိုယ်ဒုက္ခကိုယ်ရှာရတယ်ဆိုတဲ့ဇာတ်တွေအသိမှတ်လောကဆိုလဲအဲ့ဒီတိုင်းပြည်အုပ်ချုပ်တာပဲဖြစ်ဖြစ်ကဘာနဲ့ဆက်တင်နေရသတ်မှတ်ချက်တွေယာထုတွေပဲဖြစ်ဖြစ်မတန်မရာတွေဟာသိပြီတော့အန္တရာယ်ကြီးတယ်နော်မြတ်စွာဘုရားနဲ့မန္တန်နဲ့တွေ့ကြတဲ့အခါဟောဒီပလင်ငါပလင်ငါပလင်ဆိုပြီးတော့မန္တန်ကဝင်ပြောတာမြတ်စွာဘုရားဟဲ့ဒီပလင်ကငါပလင်ငါအတွက်ပေါက်လာတဲ့ပလင်ထစ်မှာပါရမီဖြည့်ထားတာဘာ ड़ी ရှိလို့ဒီပလင်ငါပလင်လုပ်နေရတော့ငါကဟောဒီပလင်နဲ့ထိုက်တန်အောင်ပါရမီတွေဖြည့်ခဲ့တာဟောအဲ့လိုပဲတချို့သောလောကရဲ့ဂုံကြီးတွေးတွေသမတ်ချက်တွေဆိုတာအခုမှတကားလဲဟိုဘယ်လိုပြောမလဲအခုရေတွင်သူအခုရေကြီးတော့ဒီလိုလို့လို့မရဘူးခါအရှိန်အဟုန်ကြီးစွာနဲ့ဖြစ်စီခဲ့ကြရတာဘုရားလောင်းနေလို့ပဲရှင်ဟံပဲဖြစ်ဖြစ်လောကရဲ့တန်ဖိုးကြီးတဲ့သူတော်ကောင်းတွေပဲဖြစ်ဖြစ်နိုင်ငံအတွက်အရေးကြီးတဲ့ခေါင်းဆောင်တွေပဲဖြစ်ဖြစ်တိုင်းသူပြည်သားလူအများတွေရဲ့ယုံကြည်မှုတွေသူတော်ကောင်းတွေရဲ့အားထအားကိုအားထားပြုမှုတွေအဲလောကလူသားတွေယောသားတဲ့ပုဂ္ဂိုလ်တွေရဲ့အားကိုအားထားရဖို့ဆိုတာဒါကြိုးစားမှရတာထိုက်တန်အောင်တစားတစားကျင့်ရတာစားရရပြောတယ်ပဲကုဏာနာမတဏိကံတဏိကံအာဂေသန္တိဂုံတရားတွေဆိုတာဖြည်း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 နဲ့လာတာဒေါသပါဏဧကတိဝတိနိဘောပဋ္ဌတာဟွန်တိဒေါသအပြစ်တွေကတော့တရကလေးနဲ့တချက်ကလေးနဲ့သွားတော့တာပဲသွားတော့တာပဲနော်အဲ့ဒါဒီဒေဝရကြီးအကြောင်းပြုဟောတာပါပဲဗျာဒေဝရကြီးတန်ခါအသင်းခွဲလိုက်တော့သူ့ရှိတဲ့ရှိတာလေမရှိမရှိမစံလေးပြုတ်သွားတာပေါ့ဗျာအဲ့ဒါတန်ခါတင်ခွဲပြီးတာနဲ့တခါလေပရိသတ်တွေ150ခေါ်ဟိုးခါလေသူကိုယ်သူဖျားလို့ရှင်သာရိပုတ္တရာနဲ့တခါလေရှင်မောဂရန်တို့နောက်ကနေဖျားလှုပ်လိုက်လို့လိုက်သွားတာလေသူ့စေတဲ့သူ့ကြီးညိုတို့သူ့ဝါဒလက်ခံလို့လိုက်လာတယ်ဆိုပြီးတော့သူတို့ဝမ်းသာနော်ဝမ်းသာအဲအဲ့ဒါရှင်သာရိပုတ္တရာရှင်မောဂရန်တို့ကဟောလိုက်တာတပည့်ကောင်းနေတပည့်တွေကလေးငယ်လေးတွေနော်ရဟန်းငယ်လေးတွေပြန်ပါသွားတယ်ဗျာအဲ့ရှိမှအိတ်နေတဲ့ကောကာလီကအိတ်နေတဲ့ဒေဝတက်ကိုကောကာလီကကဒူးနဲ့ဆောင်းပြီးတော့ရံဘတ်ဆောင်းခါတဲ့
ကန်လိုက်ထဲတယ်ပဲဆိုပါဘူးအဲ့ဒါတွေးတယ်အန်တော့တာပါပဲနော်ထဲထဲမှာလည်းပူတာရောယင်တယ်ပူတာတွေရောအဆုံးပဲပေါ့အဲ့ဒါမြတ်စွာဘုရားဒီဟာတွေမြတ်စွာဘုရားသိသွားတာပေါ့လေတန်ဃာတော်တွေလည်းပြောကြအရှင်တို့တဲ့ဒီဝိဒါမူသားတွေပြောပြီးတန်ခါတင်ခွဲတဲ့အခုအကြီးကျယ်ဒုက္ခရောက်နေပြီတဲ့အကြီးကျယ်ဆင်းရဲဒုက္ခရောက်နေပြီတဲ့မြတ်စွာဘုရားမေးတော့မှာမှတ်ပါတယ်ဗျာအဲ့ဒါတွေပြောနေတာပါဗျာယဟန်တို့ဒီဝိဒါအခုမှမူသားပြောတာမဟုတ်အရင်ကလည်းပြောခဲ့တာပဲအခုမှမူသားရဲ့ဆိုဂျိုချင်းရဲစွာခံရတာမဟုတ်အရင်ကလည်းမူသားဆိုဂျိုခံရဘူးတယ်ဆိုပြီးဒါဒီကက်ကာတူဆရာဟောတာဒါဝိဒိနာအလာပါဒနေဒီမျိုးကြီးကအမှန်တန်ကြီးကျယ်နော်အဲအဲ့ဒီမှာဖះအလောင်းကနှက်သားတော့ဖြစ်တယ်တာဝရိနာမှာမထင်ရှားတဲ့နှက်သားပါနှက်သားတော့ဖြစ်အဲဘာတနတိပြီမှာတခါလဲပွဲတွေလုပ်ပြီးဆိုရင်လူတွေတွေမဟုတ်နှက်တရောနဂါးတရောကလုံးတရောဘုံမစိုးတရောလာပွဲကြည့်ကြပွဲကြည့်ကြတာတာဝရိနာနှက်ပြီးရနှက်သား၄ယောက်လုပ်ပြီးလာပွဲကြည့်ရင်ကြည့်ရင်လည်းသူတို့ကအဲ့ဒီမှာနှစ်ပတ်နေပညာတော့ပါနဘာနေဘာနဲ့ခါကျတော့နဘိုင်းအနန်ကခါလေဆက်နှစ်ယူဇနာရှိတဲ့ဗာဒန်တီကိုလွှမ်းသွားတော့လူတွေဟာဒီနတ်နန်းမွှေးလိုက်လားမွှေးလိုက်လားဘယ်ရပါလဲဘယ်ရပါလဲနောက်ဆုံးကျတော့ဒီနတ်သားတွေရှေ့မသိကုန်ကြနတ်သားတွေကလည်းဟာလူတွေတို့အာရုံစိုက်သွားပြီဆိုပြီးတော့ဟုတ်နန်းတော်သွားပြီတော့ကောင်းငံမှာယက်နေကြအဲအဲ့ဒီမှာလူတွေကစုယုံလာတယ်ရှင်ဘရင်ကလည်းအင်ရှင်ဥပယဇာနဲ့တကွအင်ရှင်မင်းနဲ့တကွလာစုယုံတာပေါ့လူတွေကနေမေးတာတဲ့တို့ဘေးရတော့ရှင်တို့အားငါတို့တာဝတိသနာပြည်ရဘာလာလောက်တာတော့ငါတို့ပွဲလာကြည့်တာဟောနော်အားရှင်တို့ပတ်နေသိမ့်မွေးတာပဲအဲ့ဒါပပန်းခေါ်တော့နှစ်ပန်းခေါ်တဲ့ကကာရုနှစ်ပန်းခေါ်တယ်အဲ့နှစ်ပန်းလေးတွေတင်တို့မှာနှက်ပြီးမှာတခြားပန်းတွေပေါ်ပါတယ်ဒီနှစ်ပန်းလေးတွေပေးခဲ့ပါပေါ့ဆိုတော့ဟာဒီနှစ်ပန်းကအင်မတန်တကူကြည့်တယ်ဂုံတိတ်ခါနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်များသာလဲပန်းခွင့်ရှိတာယုံပါတဲ့စိတ်ထားရှိတဲ့ယုံပါတဲ့နှလုံးသွင်းရှိတဲ့မထိုက်တန်တဲ့ညံသားလူပုဂ္ဂိုလ်တွေပန်လို့မရဘူးပန်လို့မရဘူးဆိုပြီးတော့အရင်ဆုံးအဲ့မှာနတ်သားတယောက်ကသူ့ပန်ထားတဲ့ပန်းရဲ့ထိုက်တန်တဲ့ဂုံကိုသူကထုတ်ပြတာအဲ့ဒီဂုံนี่ရှိရင်ငါပန်တဲ့ပန်းပန်ထိုက်တယ်ပေါ့ကာယေနယောနာဝဟာရီဝါစာယနပုတာပနိယာတော့လတ္ထာနမေစီယာတဝိကကရုမရတိဟောဒီကကရူပန်းဟာခန္ဓာကိုယ်နဲ့လည်းမခိုးတဲ့ပုဂ္ဂိုလ်နှုတ်နဲ့လည်းသူများကိုမလိညာတဲ့ပုဂ္ဂိုလ်စိတ်တွေနဲ့ရလာရင်လည်းမယင်မှုမမေ့မလျော့တဲ့ပုဂ္ဂိုလ်အဲ့ဒီလိုမျိုးပုဂ္ဂိုလ်ဆိုပြီးဟောဒီကကရူနပန်းပန်ထိုက်ပါလေသူတို့လည်းကြားလိုက်ကြောမင်းရဲ့ပရောဟိတ်ကဟာဒီနပန်းကိုပန်လိုက်ရရင်တော့အကျိုးနှမျိုးထွက်မှာပဲနပန်းကိုလည်းပန်ခွင့်ရမယ်နောက်ငါ့ကိုလည်းသူများတွေကအော်ဒီပရောဟိတ်ကတလို့ခုံကျေးဇူးနဲ့ပြည့်စုံတဲ့လူကောင်းသူကောင်းကြီးပါလားသူတို့ကောင်းကြီးပါလားထင်မှထင်ငါ့ကိုမြင်ကုန်ကြမှာပေါ့ဆိုတခါတည်းသူ့မှာအဲ့ဒီခုံကျေးဇူးမရှိဘဲနဲ့သွားတောင်းတာအသင်နဲ့သားတဲ့သင်ပြောတဲ့ကာကိုနဲ့မခိုးဘူးနှောင်းနဲ့မလိမ်ဘူးစီစဉ်ဥစ္စာရပြီးတော့လည်းမမေ့မလျော့ဘူးဆိုတဲ့ခုံငါ့မှာပြည့်စုံပါတယ်ငါ့ပေးပါဗောဟိုကလည်းပေးလိုက်တာပဲဒုတိယနဲ့သားကလည်းပြောတယ်သူပန်ထားတဲ့ပန်းဒီဓမ္မေနဝိတ္တမေတိယနာနိကရိယာတဏ္ဏဟရိဘောဂီလတ္ထာနမေစီယာတဝေကကာရုမရတိတရားသဖြင့်ဥစ္စာရှာဖွေတဲ့ပုဂ္ဂိုလ်မစင်လည်းမကောက်ကြည့်ဖ ೇನೆ ဥစ္စာရှာဖွေတဲ့ပုဂ္ဂိုလ်စည်းစိမ်တွေဥစ္စာတွေဘလောက်ပေါ်များပေါ်များမမေးမလျော့ဘဲနဲ့တရားလက်မလွတ်တဲ့ပုဂ္ဂိုလ်ဒီအဲ့ဒီပုဂ္ဂိုလ်ဒီဟာဟောဒီကကာရုနပန်ပန်ထိုက်ပါလေအာဘရောဟိကလည်းကျွန်တော်မှလည်းပြည့်စုံပါလေပန်းစင်ပြာစီဟောပြေးလိုက်တာပဲတတိယနာသားလည်းပြောတယ်ယတစေတံအာဟာလိတံတတ္တဇာအဝိရာခိနိဧသောတာဒုနာဘုံစီတဝိကကရုမလေဟောဒီငါရဲ့ပန်းဟာဘလို့ကုံနဲ့ပြည်စုံတဲ့ပုဂ္ဂိုလ်များပန်ထိုက်တယ်နော်နနွင်းကြီးဆိုးတဲ့အဆိုးဆိုးနနွင်းဆိုးတဲ့အရည်ဒီလိုပဲနော်အဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဟာလင်းမြန်စွာမပြေတတ်ဘူးတဲ့စိတ်ကြံ့ခိုင်နေပေါ့လေသရာတရားလည်းအကောင်းနေပေါ့လေနော်အဲ့ဒီလိုမျိုးပို့ခိုတာယာအပ်တဲ့ဘောရှင်ဒီရလာပြီစတိအောင်ထဲမဖုံးပေးဘူးမတုံးဆောင်ဘူးပေးကန်လှူဒန်းပြီးစားတယ်အဲ့လိုမျိုးပို့ခိုဒီဟောဒီနှစ်ပန်းနဲ့ထိုက်တန်နေဟာငါမှာအဲ့ကွန်ရှိပါတယ်ပေးပါတဲ့နောက်ဆုံး၄ယောက်မြောက်တန်မှုခါပါတိတော့ခါပါယောတန်ဒီနပရိပါတိရ
ယထာဝါရီတထာကတဝေကကမရတိနော်၎င်းမှာမျက်မှောက်ဖြစ်စီမျက်ခွယ်ဖြစ်စီသူတို့ဘာတွေကိုအဲသူတို့ကောင်းတွေကိုမဆဲရဘူးမကဲ့ရဘူးယထာဝါရီတထာကဒီပြောတဲ့အတိုင်းလုပ်လို့ရှိတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်မျိုးဒီဟောဒီကကရုဏပန်ပန်ထိုက်ပါတယ်ဟာငါးပါးရှိပါတယ်ပေးပါဆိုတော့နတ်သားလေးရောပေးခဲ့ပြီပြန်သွားရောဗျာအာအိပန်လေးကိုလည်းပန်ဆင်ထားလိုက်ကြောပရောဟိတ်ကောင်းကြိုက်တော့တာပဲခါတယ်ကောင်းကြိုက်တော့တာကောင်းကြိုက်တော့တာမတန်မရာပန်းတွေကိုလိမ်ညာပြီးတော့ပန်ဆင်တဲ့အတွက်ကောင်းကောင်းတော့သူခမရမပန်လိုက်ရပါဘူးခါတယ်ကောင်းကောင်းတန်ပြားကြီးနဲ့ခါတယ်ဖြတ်နေသလိုပဲတန်ပြားကြီးနဲ့ဖိထားဆောက်နဲ့ဖြတ်နေသလိုတန်ပြားကြီးနဲ့ဖိထားသလိုခံရတာအာအကြီးကြီးလူလိန်អော်နေတဲ့ခါရဘာဖြစ်တာလဲဘာဖြစ်တာလဲအာငါကိုယ်ထဲမှာသူတို့ပြောတဲ့ခွန်ကျေးဇူးတွေမရှိဘဲနဲ့ငါအထင်ကြီးခံရလို့လင်ညာပြီးတော့ငါယူလိုက်မိတာဗောငါပြန်ခေါ်ပေးပါဗျာဟာဘယ်လိုလိုခေါ်လို့ရမလဲနေသားတွေပြန်ကုန်ပြီအဲရှင်မင်းကြီးရောက်တော့ရှင်မင်းကြီးပြောတော့ရှင်မင်းကြီးကိုဝိုင်းတောင်းမှကြတယ်ရှင်မင်းကြီးဟောဒီပရိသတ်သေးလိမ့်မယ်နော်အဲ့ဒီနေ့တွေပြန်ပြီးတော့လာအောင်လုပ်ပေးပါဟာဘာလုပ်ပေးရမလဲဟာပွဲပြန်လုပ်ပေးပါပွဲပြန်လုပ်ပေးပါရှင်မင်းကြီးဆိုရှင်မင်းကြီးလည်းပွဲပြန်လုပ်ပေးလိုက်တော့နေသားတွေပြန်လာတယ်ဟာအိမ်မှာတစ်ခါလဲအဲ့ဒီခုနဒုက္ခရောက်နေတဲ့ပုဂ္ဂိုလ်ပွေချီပြီးတော့မှအဲ့ဒါတဲဆောင်လာတယ်ပေါ့လေအာရှင်နာမင်းတို့ကျွန်တော်သက်ပြီးပါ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 ဆိုပြီးတော့အဲ့ဒါပုံနာကတောင်းမှပြီးတော့သူ့ခေါင်းကပန်းနေပြန်ချွတ်ခိုင်းတာအဲအဲ့ကြတော့မှခါတယ်နာသားရီကပြောတာအေးတင်းကငါတို့ကိုလိန်ညာလို့ရတယ်ဆိုပြီးတော့ဟောဒီပန်းနေမတန်မရတယ်ယူပန်းနေเอ้งาတို့ดาเล่นလို့ရတာကိုကံကိုတော့ကိုလိန်လို့မရဘူးတဲ့နော်မထိုက်တန်တဲ့ပုဂ္ဂိုလ်ကြီးကဒီလိုပန်းနေသွားပန်းနေတဲ့ဒါတင်မူတာဝါရရဲ့အကျိုးကိုကောင်းကောင်းကြီးသင်ခံစားရတာပဲနော်အဲ့ဒါမူတာဝါရရဲ့အကျိုးပဲလောကမှာမူတာဝါရလိန်ညာတဲ့ပုဂ္ဂိုလ်ကြီးကအဲ့လိုအကြည့်အကျကိုဆင်းရဲစိတ်ဆင်းရဲနဲ့ဒုက္ခရောက်လာတာပဲဆိုပြီးတော့အဲ့မှာပြောပြီးတော့မှအဲ့ဒီပုံနာရဲ့ကောင်းမှရှိတဲ့နော်ဒီပန်းလေးလည်းဖဲလူတွေအဆုံးမပေးတယ်လို့သွားတာပေါ့နော်အဲ့တော့ပြောမယ်ဆိုလို့ရှိရင်လောကမှာတော့မထိုက်တန်တဲ့အရာတွေဟာပပန်းစင်နာမရယူချင်တာအကောင်ဆုံးအန္တရာယ်ကင်းတာပဲအေးပန်းစင်ညင်နေဆိုရင်ထိုက်တန်တဲ့ဂုံပြည့်စုံအောင်လုပ်ဖို့ရှင်ညာတို့ရဲ့ဘဝတုဂုံတုသိခာတုပဲဖြစ်ဖြစ်အဲလူတွေရဲ့ေဝေဒုကုံတုတိခာတုတိတပ်ပြီးအုပ်ချုပ်တဲ့ဆိုတဲ့ယာတုတိအာတခြားတခြားသတ်မှတ်ချက်ဆိုတဲ့မျိုးနယ်တွေတိုင်ခိယနိုင်ငံဆိုတဲ့ယာတုတွေအေးဒါတွေဟာလောကထိုက်တန်မှုတစ်ခုမရှိဘဲနဲ့တော့ပန်ဆဲလို့မရဘူးအဲအဲ့ဒီမှာအများကြီးပါပဲဗျာနောက်သတိပြုစရာလေးတွေတရားမလို့အဲ့ဒီမှာဒါဆိုဗျာဟောဒီဇာတ်ထဲမှာမူသားမနိုင်သင်းနှံကြိုင်ပန်းခိုင်ဆင်မဆင်းရဲရမူသားသုံးပြီးတော့မှပန်းနေယူထားလိုက်တာအမလီအဲ့ဒီပန်းခိုင်လေးလေးခိုင်ဆင်လိုက်တာအကြီးအကျယ်ဆင်းရဲဒုက္ခရောက်သွားပါလေနောက်ဆုံးတော့ဒိုပန်းနေဖယ်လိုက်မှပဲအဲ့ဒါမူရင်တိုင်းအေးချမ်းသွားတာဒါကြောင့်မလို့မထိုက်မတန်ပွဲရူးတွေခန္ဓာရာတွေမထိုက်မတန်ပန်းနေပန္နာရာတွေမထိုက်မတန်စီစဉ်ဥစ္စာတွေနော်အာဘွယ်သူခံထားတဲ့ဟာတွေကအမှန်တမ်းအကြီးကြီးပါလေနော်ဒါကြောင့်မလို့ဘုန်းကြီးတို့အားလုံးဖရားနဲ့တရားနဲ့တန်ခါနဲ့ပြည့်စုံနေတဲ့ညီမပြီးကမြန်မာပြည်သူပြည်သားပြည်ပြည်ရိုးရိုးသားသားလေးနဲ့ပဲသူတော်ကောင်းတရားလေးနဲ့ပဲနေနေအောင်နောက်ဆုံးဟလာသူတော်ကောင်းတရားတွေအများကြီးနဲ့မနေနိုင်ဘူးဆိုရင်တော့မှကိုယ့်ရဲ့ဂုံတိခါဟာကိုသားသမီးကိုမြေကိုဆွေမျိုးတွေအပေါ်မှာအေးအရေးပေးနိုင်တဲ့ဂုံသေးခါမျိုးဖြစ်အောင်နော်မိဘကြောင့်လည်းသာသမီဂုံမပြေအောင်သာသမီကြောင့်လည်းမိဘဂုံပြေအောင်ဆရာသမားကြောင့်လည်းတပည့်ဂုံမပြေအောင်တပည့်ကြောင့်လည်းဆရာသမားဂုံပြေအောင်တိုင်းပြည်အုပ်ချုပ်သူကြောင့်လည်းတိုင်းပြည်သူမိသားတွေဂုံမပြေအောင်တိုင်းသူမိသားတွေကြောင့်လည်းပဲတိုင်းပြည်ကြီးအဲဂုံသေးခါမပြေအောင်အားလုံးဝိုင်းပြီးတော့ကြိုးစားကြမှာဖြစ်ပါတယ်တရားကုသနေကုသရှင်တွေအားလုံးပေးခြင်းကိုကြမှာချမ်းသာကြပါစေအဲတရားကြီးဥပေမြင့်ဥပေဝင်းအားလည်းပဲပေါ်ရပြုလို့ကုသကောင်းမှုကိုအများပေးပါရဲအများရ၍ချမ်းသာပါစေမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းရန်ကွာကြမှာချမ်းသာကြပါစေ